မိတော်ဆွေကောင်းတယောက်အနေနဲ့အကောင်းဆုံးတယောက်အနေနဲ့မိမိနဲ့ပတ်သက်တဲ့တပည့်သားတွေမိတ်ဆွေတင်လာပြီပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေကိုကုဘွားနောင်ဘွားကောင်းစားရည်တွေပေါ့ကောင်းတဲ့တရားတွေကိုဟောပြရမယ်ပြောပြရမယ်ဟောနိုင်အောင်ပြောနိုင်အောင်လည်းကိုကလေ့လာတာပေါ့လေ့လာပြီးတော့နောက်မှာလက်တွေ့ကျင့်ကြအားထုတ်မယ်မိမိဒီလိုမိမိကျင့်တယ်လို့မိမိအကျိုးတရားရရှိတယ်လို့တပါးသောပုဂ္ဂိုလ်တွေရပါစေဆိုတဲ့စေတနာထားပြီးတော့အဲတော့ကောင်းတဲ့တရားကောင်းတဲ့စကားတောင်းပန်ရှိတဲ့စကားအကြောင်းအကျိုးရှိတဲ့စကားတရားစကားတွေပြောကြအောင်ပါပေါ့အဲပြောကြမယ်ဆိုလို့ရှိရင်တော့ဒါမိမိတို့မှလည်းဖြစ်ရပေါ့ပါအမှုမြတ်ဆုံးဘုရားဖြစ်ပါပဲ။ကနရရှာကပါလဲဆိုတော့ဘုရားရှင်ဘုရားများအင်းကြီးဆိုတဲ့သားတော်ရဲ့ခြေလုံးနဲ့တူပါတယ်။နော်အင်းကြီးရဲ့သားတော်ဆိုတာသူ့ရဲ့ခြေလုံးဟာလုံးပြီးတော့နေပါတယ်။သူ့ခြေလုံးလို့မဟုတ်ပါဘူးသူ့ခြေလုံးပဲနေတယ်ဒီလိုကတော့လုံပါရဲ့အဲဒီတစ်ခါကအယိုးနေတဲ့အဲ့တော့တစ်ခါကအယိုးနေတဲ့တစ်ခါကတော့အသာရှိတဲ့တစ်ခါကအယိုးနေတယ်ဘုရားချစ်တဲ့လုံးတွေလို့ပေါ့လုံးပြည့်ပြည့်ပြည့်ဝဝရှိပါလေအဲ့တော့တချို့များတွေ့ရပါလိမ့်မယ်အဲ့လိုချစ်တဲ့လုံးဒီလိုပြည့်ပြည့်ဝဝလာလာပါပါရှိတဲ့လို့ဆိုတာဒါလေသူရဲ့ကုသိုလ်ကောင်းကြာညာရှိတဲ့ဒါအကျိုးတရားတစ်ခုပါပဲ။အဲဒီလိုခြေလုံးတော့အီနီဆိုတဲ့တားကောင်ခြေလုံးနဲ့တူတယ်ဆိုတဲ့နေရာမှာဘုရားရှင်ဟာထိုက်တန်တဲ့အတုံးဆောင်ဘုရားရှိပါလေ။ဘဲသွားတော့ဘဲနေနေပေါ့။ဘုရားနဲ့တင့်ညော်တဲ့ထိုက်တန်တဲ့အတုံးဆောင်လာရတာညီပါမယ်။နာနေရာဌာနလိုနေရာထိုင်ရင်းတော့အစာတော့လို့အစောဆုံးတော့ညာဘုရားရှင်ကထိုက်တာနဲ့အရာတွေကိုရရှိနေပေါ့အဲလိုထိုက်တာနဲ့အတုံးဆောင်တွေကိုရရှိခြင်းဟာတဲ့ဘာကြောင့်လို့ဆိုတော့အတိတ်ဘဝကဒီဆရာသမားအနေနဲ့ကောင်းဆောင်နေတဲ့ဖြစ်ရတဲ့ချိန်ကာလမှာသက်ဆိုင်ရာတပည့်အားလုံးတွေကိုပုဂ္ဂိုလ်တွေကိုသင်ကြားပြတာတခါမှာလွယ်လွယ်ကူကူနဲ့ပြည်နေအောင်ဘုရားရှင်ကထွေပြီးတော့ထားတယ်ဒီဖြတ်လာနဲ့သင်ပေးနိုင်တဲ့ဉာဏ်ပညာရှိပါတယ်စဉ်းစားကြည့်ပြီးဘုံမှာညာလေသင်မကောင်းတော့အတင်းပြတယ်မကောင်းဘူးဆိုတော့တနိုင်တင်ရမယ်ဆိုတာနနိုင်တုံးနိုင်တင်နေရမှာပဲတင်နေရမယ်ဆိုတော့အဲ့ဒါမှာဟိုဒုံးတုံးပြီးတော့ဟိုတင်နေမယ်ဆိုလို့ရှိရင်စဉ်းစားကြည့်ပဲကြည့်အောင်လည်းညောင်းမယ်ဖြစ်ပြီးညောင်းပါပဲနောက်ထုံတော့ထုံတော့တက်လာပါပဲအဲ့တော့အကြာကြီးထိုင်နေရတာဟုတ်အဲ့တော့ဘုရားရှင်ဘုရားများဒီလိုမဟုတ်တပည့်တော်တွေကိုတင်ပေးတဲ့အခါမှာဖြတ်လာတဲ့နေတဲ့ကောင်းတဲ့နေနဲ့သိပေးတာဖြစ်တဲ့အတွက်ကြောင့်သူများ၃နိုင်တင်မှတပည့်တွေကနားလည်မယ်ဆိုတော့ဘုရားရှင်ကလည်းမနိုင်ဝတ္တနာရဲ့သိပေးလိုက်လို့ရှိရင်ညံ့ညံ့ဆန်းဆန်းတည်တာပေါ့အဲ့တော့ညံ့ညံ့ဆန်းဆန်းသူတို့ကညံ့ညံ့ဆန်းတည်အောင်ခြေမညောင်းအောင်ဒီအနာရောဂါလည်းမရှိအောင်လုပ်နေတာဖြစ်တဲ့အတွက်ကြောင့်ခြေတုံးတော်အဲဒီခြေလုံးနဲ့သွားတူတာပေါ့ခလာပါပါခြေလာပေါ့ဒါလည်းဒီကြောင်ကျိုးပါလေဒါမိမိတို့အနေနဲ့ကလည်းပဲဒါစဉ်းစားကြည့်စရာဖြစ်တဲ့ပုဂ္ဂိုလ်များမှာစာရလာတဲ့ဤနာနေတရားရှိပါလေကိုယ့်ရဲ့ဆရာသမားစီရရတဲ့ဤနာနေတရားရှိပါလေကိုယ်ပိုင်ရေးစရာလည်းရှိပါလေအဲဒီဘောင်းစုံတို့ပြုတ်ပြီးတော့
ရရှိတယ်ဆိုတာကအဲဒီသဘောပါ။အကြောင်းအကျိုးပါ။အနောက်ချက်ကပါလေဆိုတော့ဘုရားရှင်ဘုရားများဟာသိမ့်ဝင်လူညံ့တဲ့အရေတော်ရှိပါတယ်။နော်အရေတော်ကတော့ဉာဏ်ဉာဏ်မရှိပါဘူး။အရှောက်ကားတည်မပြေတော့ဒီကနောက်နိုင်ငံသားဆိုတည်တဲ့တိုင်းပဲသူ့အရေများကဉာဏ်ချမ်းတာညာဝအဖြစ်ဉာဏ်ချမ်းတာအဲ့တော့ဘုရားရှင်ဘုရားများဟာမနာမသိမ့်ဝင်လူညံ့တဲ့အရေတော်ရှိပါတယ်။အဲ့ဒီတိမ်မွေးလူညံ့တဲ့အရေတော်ရှိတဲ့ရှင်ဘယ်လိုကျိုးတရားရှိတယ်လဲဆိုတော့ပူရမားနဲ့ပါပြီးတော့ဉာဏ်ဉာဏ်ရှိတော်မူပါလေ။ဘာကြောင့်ပူရမားထက်နာမ်ဝိတ္တဉာဏ်ဉာဏ်ရှိရလဲဆိုတော့အတိတ်ဘဝကပါရမီဖြည့်ကျင့်တဲ့အချိန်မှာပါလာတော့ဘုရားရှင်ဘုရားများတတိယမှာရှိတဲ့ပုဂ္ဂိုလ်တွေနဲ့ဆရာသမားတွေနဲ့ပညာရှိတွေကတွေ့ကြရတာမှာမေးမြန်းမှုရှိတော့ပါလေဘယ်လိုမေးမြန်းတတ်လဲဆိုတော့ဘယ်ဟာကုသိုလ်ကိုခေါ်ပါလဲဘယ်ဟာမျိုးကအကုသိုလ်ခေါ်ပါလဲဘယ်ဥစ္စာကကောင်းကျိုးပြုလဲဘယ်ဥစ္စာမကောင်းကျိုးပြုလဲလဲဒီယုတ်တရားနန္တရားခန္ဓာဝိနတ္တိစာစာတိပြုလို့အမနာမတိမ်မွေနဲ့လည်းခက်ခဲတဲ့အကြောင်းအရာတွေကိုအမင်းမြတ်လေးရှိအဲ့လိုအကျိုးရှိရာရှိကြောင်းမင်းမြတ်လေးရှိတဲ့အတွက်ကြောင့်ဘုရားရှင်ဘုရားများပူရဝါနဲ့တာလုံးဉာဏ်ဉာဏ်ရှိတာဒါကိုခဲ့တဲ့စဉ်းစားကြည့်ပါအဲ့မေးစရာများရှိပါလားတော့မေးတဲ့ခါကျမရှိတာကများနေတယ်နော်မရှိတာကများနေတယ်အမှန်တော့မေးရနော်မေးစရာတဘုံကြီးပါနော်ကုသအကုသလို့ခန္ဓာကြောင်းတို့ယောအကြောင်းနာကြောင်းတို့ပရမတ္ထတရားအကြောင်းခန္ဓာရဏတ္တိစာအကြောင်းပြိစ္ဆာဓမ္မတို့အကြောင်းမထာအကြောင်းစသည်ဖြင့်တော့မေးစရာတဘုံကြီးပါအဲ့တော့ဒီနဲ့တိမ်ွေတဲ့တရားဓမ္မနဲ့ပတ်သက်ပြီးတော့အကျိုးရှိတဲ့စကားနဲ့ပတ်သက်ပြီးတော့အရာနဲ့ပတ်သက်ပြီးတော့မေးမြန်းလေးရှိတဲ့ပုံပေါ်ဖြစ်နေရမှာဒီမှာတိမ်ွေညဉ့်ညံ့တဲ့အရေးတော့အရင်ရှိတတ်ပါလေအဲ့တော့တိမ်ွေညဉ့်တဲ့အရေးအရှိရှိမအကြောင်းပေါ့အဲ့ဒါအကြောင်းမဟုတ်ပါဘူးအဓိကကဒီမှာပူပါတဲ့ထက်တဲ့ညာမညာရှိဖို့နော်အဲ့ဒါလို့ပါတယ်ဒါလည်းကြောင့်ဘုရားရှင်ဒီမိနေရာမှာဟောတာပါရှိပါလေတချို့များရောညာအယံကောင်းလိုက်တာတချို့ကညာမကောင်းဘူးဘာကြောင့်လဲဆိုတော့အတိတ်ဘဝကခုနပြောသလိုပေါ့ဒီကုသိုလ်တရားအကုသိုလ်တရားအကြောင်းအကျိုးအဆူကောင်းတိမ်ဝင်နေနေခက်ခဲတဲ့တရားနဲ့ပတ်သက်ပြီးတော့မိညာလေးရှိတဲ့ဘဝခဏခဏမိညာတို့မကြမ်းမကြမ်းနဲ့မိညာတွေယုံမတရားရှိတဲ့အရှင်းသွားတယ်မတရားပြည်တာကိုသိရတယ်အဲ့ပါရမီတွေကပါလာတဲ့အခါကျတော့ဖြစ်နေရမှာဉာဏ်ဉာဏ်ကောင်းလာမှာပေါ့ယုံမတရားလည်းရှိတယ်သိတယ်မသိဘူးလည်းမသိဘူးဟာဒီစုံကလည်းသိမှာမဟုတ်တန်တဲ့အရှင်းမှာပေါ့နောက်နာကဆိုတဲ့ဒီတိုင်းဒီတိုင်းမနေပါပဲဒါကြောင့်တို့ဟာညာမညာရင်းကွာကြတယ်ဆိုတာကဘာကြောင့်လို့ဆိုတာအပြင်ပေါ်သွားပါပြီ။ဒါဒါကြောင့်ဒီသတိလေးမှာတဲ့ပုံကိုလည်းတွေ့ကြုံရတာခါမှာပညာရှိသူတော်ကလည်းတွေ့ကြုံရတာခါမှာအခွင့်အရေးယူပြီးတော့မေးမြန်းရတယ်။နောက်မေးမြန်းရတယ်။ဒါကပညာပါရမီဖြစ်တာပေါ့။အဲလိုမေးမြန်းလို့ကတော့ပြောမှလည်းတဲ့ဖြစ်နေရဘဝမှာညာမညာကောင်းတဲ့ပုံကိုဖြစ်ရမယ်။ဉာဏ်ပညာပရိဒါနေမျိုးစစ်နဲ့အတူပါပဲဉာဏ်ပညာပါလာပါပဲအဲ့တော့ပရိဒါနေရရှိတဲ့အချိန်ကာလမှာဉာဏ်နဲ့တွဲပြီးတော့ပါလာတဲ့ပုဂ္ဂိုလ်ဟာအဲ့ဒီဘဝမှာဇန်နေရမတရားဘူရေယာနိဗ္ဗာန်တရားကိုရရှိနိုင်တဲ့အခွင့်အရေးရှိပါတယ်
Da.